ကျေးဇူးတော်ရှင်ဧကမဟာပဏိတမိုးကုတ်ဆရာတော်ဘုရားကြီးမိုးကုတ်မြို့မင်္ဂလာရိပ်သာဓမ္မယုံကြီးဘော်တွင်21ရက်6လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောတစ္ဆာ၄ပါးတရားတော်ကတော့ပါလာနော်မှန်ပါဘူးထိုင်းမှာနေရတဲ့90နဲ့20ချိန်ထပ်ပြောဒါပြန်ရင်နှခေါင်းမလဲတော့ကိုရိုကြီးတခါကမှန်ကျေးရှိတာပြောရတဲ့ကိုရိုကြီးကထိုင်းခံရတဲ့90နဲ့20ချိန်တိုင်းပြောရမှုတဲ့စကားချင်းဘောင်းတိုင်းလို့ပြောမှန်လို့ကအရေးကြီးလို့ပဲလို့ဖတ်လိုက်ပါမှန်ပါဘယ်လိုမှတ်ကြပါဘူး။ယုံကြည်လို့လို့မှတ်နော်။မကြပါဘူး။တော့မခေါင်းကိုမပြောရပါဘူး။မပြောပါဘူး။တခေါင်းကကျေးရှိတာကငါတော်တော်လေးဖုံးလို့ရှိပါတယ်။အဲ့ဒီတခေါင်းကကျေးရှိတဲ့စကားကပြောရမှာဆိုတော့ကြီးကနော်နှစ်လုံးကြောင်းကပြောတယ်လို့ဆိုတော့ကိုပေါ်ရင်ယုံကြည်လို့ပေါ်တယ်။မှန်ပါဘူး။ရမကလေးမှတ်ပါလူကြီးနဲ့ဆိုတဲ့ခရာရာဓမ္မကိုမှတ်ထားရဲ့ကျမအမှန်တော့ဘုရားကလူကြီးပါလေမတော်တော့မဲတဲ့ခါကြလိုက်ခြင်းရောဟုတ်ကဲ့စီမံကြရာမြတ်စွာဘုရားပရမတ္ထကာယဓမ္မာတုသံဃာမာဂယောတုဘုရားကြီးဘာလို့ဒီမှာမဟုတ်ပါဘူးတော့ဒီကံတာရတဲ့ပုဂ္ဂိုလ်တော့ဒီကံတာဆွံ့ရမှာပဲဆိုတာမှတ်ထားပါလားမှန်ပါဘူးအနာရတဲ့ပုဂ္ဂိုလ်ကခန္ဓာဆွံ့ရနော်မှန်ပါဘူးဒါသုံးကံကံကောင်းတာတရားဓမ္မဘုရားကတော့ရောမန္တာယံမြတ်စွာဘုရားခန္ဓာကိုယ်ရဲ့အခုကစားတာပရမတ္ထာယံခန္ဓာကြီးခန္ဓာငါးပါးကိုသောသမဟာမာဂဝဇောတိဝရာမိသူကအပြည့်ကြီးဆုံးတော့ကွာဒီကံမှာအဆန့်ကိုနောက်ကံမှာရရအပြည့်အဆန့်အကြီးဆုံးတော့ပြတ်ပါလားဟုတ်ပါဘူးသမဟာဒီကံမှာရရတော့နောက်ကံမှာရဒီကံမှာအဆန့်ပြတ်ပြီးနောက်ကံမှာရရအပြည့်အဆန့်အကြီးဆုံးအပြည့်ဆုံးတယ်လို့မင်းကမှတ်ထားကြတာဒါရမဟုတ်ဘူးကွာဒီနေ့ဒီနေ့တော့မှတ်ခဲနဲ့ဒီကံတော်ရပြီးပြီးဆမ်းနေပြီလို့ဒီကံတော်ရဒီကံတော်ဒီဘဝကိုဆင့်ရမှာလူတိုင်းလည်းဟုတ်ဟုတ်ပြီမှန်ပါဘူးနောက်ခံတော်ရတဲ့ပုဂ္ဂိုလ်အပြည့်အစုံပြည့်စုံအကြီးဆုံးပြည့်စုံရှင်းရဒီကံတော်ရပြီးဆင့်ရမှာဒီဘဝလူတိုင်းလည်းဟုတ်အဘောပါဗျာနောက်ခံတော်ပြန်ရတဲ့ပုဂ္ဂိုလ်အကြီးဆုံးပြည့်စုံဆင့်လာကျမ်းနောက်ခံရတဲ့ပုဂ္ဂိုလ်ဟာဒါဘုရားရှင်ကရဏကြီးကအရေးကြီးမှအမှန်ပါဘုရားကပေါ်ကြဘာရမလို့ပြည့်ပြည့်စုံစုံနောက်ခံရမှာဒီလိုဉာဏ်ကစံပြီးတော့နောက်ခံရတဲ့ပုဂ္ဂိုလ်များအကြီးဆုံးပြည့်စုံလာတယ်ဒီပါလေသဘောကျကျဘုံဘုရားတော်ကြာဒီကံမှာရပြီးတော့ဆင့်ရမှာဒီကံမှာဆင့်ပြီးနောက်ကံမှာရတဲ့ပုဂ္ဂိုလ်ဘယ်လိုဆိုကြပါလဲ။ဒါကမှဘောရဒီလိုအရဟံဓမ္မကိုဒီကံကြီးကြာလာပြီဆင့်ရခြင်းမရဏကံမှာဆဲဆိုတဲ့သုခံခြင်းဖြစ်ပါတယ်ဒီကံကြီးဆိုငါ့ကိုဖြစ်တယ်လို့မှတ်ထားတယ်ဒီကံမျိုးသောကံတင်ခေါ်ငါ့ကိုခေါ်နော်ငါ့ကိုခေါ်တယ်ဆိုတာလည်းသုံးကြပါဘူးငါ့ကိုခေါ်ပြီးငါ့ကိုကျေနေဘုံလုံးမှာငါ့ကိုဖြစ်တယ်ဆိုပါစိတ်တစ်ခုတည်းကငါ့ကိုဖြစ်တယ်ဆိုတော့ဒီကံမျိုးဆိုပြီးတော့မှဒီကံကိုအမူလေးကဒီဘဝနောက်ဆုံးလို့သူတည်တယ်လို့မှတ်တော့ကြဒီကံကြမ်းငါ့ရှင်ဒီကဓမ္မကိုပါလာတဲ့သူတို့ဆိုဆိုတာဒီဘုရားနောက်ဆုံးပြိတ်နဲ့ဒါပြောတဲ့စိတ်ခေါ်တာပဲလို့ဓမ္မကမှတ်လိုက်တာပေါ့နော်ပြောတဲ့စိတ်ပြီးတော့အဲ့ဒါကိုလည်းသိလိုက်တာဟောရာလို့သူတို့ဘာလို့ဘာသာလို့မရောလို့နေတဲ့အခါကျဓမ္မကဒုက္ခနားလို့ဒီကအရှင်းတော့ဘာဒုက္ခဆိုကြ
ဖြစ်ပြီးဒီဒုက္ခသစ္စာလို့ပြောတာဟုတ်လားနော်ဒါဒီဘုရားဒီခံရတဲ့ပုဂ္ဂိုလ်ဒီဘုရားကဓမ္မဆုံးလို့အမှန်တော့ဆက်လာပါပဲဆိုတာသဘောကျပြီဒီစိတ်ကဒီစိတ်ထုတ်တယ်ဆိုလို့ရှိရင်ဘုရားမှခန္ဓာဆယ်ပါးဖြစ်သွားတာအဲခန္ဓာကဒီမောကျကာယံမဖြစ်ဘူးအမေကြကံဣရဟောတဲ့ခန္ဓာကိုယူတော့မြစ်စိတ်ကြီးရှိရည်။အဲခန္ဓာဖြစ်တဲ့နေရာပဲ။ခန္ဓာဖြစ်တဲ့နေရာသဘောကျ။ရပါဘူး။ဒီစိတ်ကိုစိတ်ကံဒီခန္ဓာကြီးကဟောတဲ့ခြင်းတုံးတွေလို့ဘာမှအသုံးမကျတော့။လှုပ်ခြင်းလှုပ်ခြင်းမာခြင်းခြင်းချင်းဒီမှာကြည့်ကြည့်အမေကိုယ်ကိုယ်ကိုစမ်းမှန်ကြည့်သေးရဲ့။ဒီစိတ်ထုတ်ကြရင်လက်ခံလာကြည့်ရင်ကြံလာတာပဲမန္တန်ကြံလို့ရတယ်။ဘာဖြစ်ဒီဘဝဒီမှာခန္ဓာပြည့်တယ်ညာပေါ့ဒီနောက်ကကာယံညာအနောက်ကကာယံမဖြစ်ဘူးဒီနောက်ကကာယံမဖြစ်ဘူးဒီနောက်ကကာယံမဖြစ်ဘူးဒီသမာဓိရှင်ချရဘူးပရံကကာယံခန္ဓာကြီးနောက်ခန္ဓာကသုတိကြီးတခါတော့အမြင်ငန်းနေတာဖြစ်ဖြစ်ကျောင်းကျောင်းငန်းနေတာဖြစ်ဖြစ်ငရဲ့ငရဲ့ဥရင်းမှာဖြစ်ဖြစ်အထေသွားပေါ့နောက်ခန္ဓာရှိတယ်ဘယ်လိုနောက်ခန္ဓာကြတော့စပြီးပေါ်လို့ဓာတုသဘောကြစဖြစ်သွားကြဓာတုဒီဒုက္ခဖြစ်တာအော်ဒါကြောင့်ဘုရားဟောတော်မူတာပဲဆိုတာသူကံတော်လို့သိရလို့ရှင်းတ်တော့သူဒီကဒါဖြစ်စွာအော်ဒီကအမှန်ဖြစ်တယ်ဘုရားဘောကြ။ကျောင်းအနာပြေကြီးကတော့နောက်ခံတော့သူတို့ကြီးကတခါအနန္တကြီးပြောစာပြီးမျိုးကြီးပြီးလိုက်တာ။မလဲပြမလဲပြရတဲ့ကောက်ဖြစ်။သိမ့်ပေါ်နေကြဖြစ်။နောက်ခံနောက်ကြီးပြောဖြစ်တယ်လို့ဆိုတော့ဘောကခံတော့ဘောကခံတာကြီးတော့ပေါ်ရတယ်။တိရစ္ဆာန်နဲ့တိရစ္ဆာန်ခံတာကြီးပေါ်ရတယ်ဆိုတာဘောကြ။ကျောင်း။ဒါကြောင့်ဤခံတာပြည့်ပြီးဤခံတာဒုက္ခပြစ္ဆာကြီးနဲ့ဒီညာမှာဝင်ရင်ဖြစ်ရတယ်ကိုစမော။ဒီဒုက္ခဒုက္ခကြီးနဲ့တခါတော့တက်သိမ်းလာအတူနေလိုက်ရမှန်ပါဘုရားနာတို့သဘောကျကြဆင်းရဲဆင်းရဲခိုက်တယ်လည်းဘာဖြစ်ဆံရောက်ရင်တော့လေဆောက်ကြမှာဘုရားကအကြည့်ကြည့်ဆုံးပြောတာကွာဒီမင်းကဘာဝမျိုးစိတ်ကြည့်ရတာကံတော်ကြီးဒီမင်းကဆင်းလာနော်ဘယ်လိုဒီစိတ်ရောဖြစ်ပြီးတာရဆက်ပြီးဒီစိတ်ကြီးရောခေါ်လာအရိယာသုံးပါးရဲ့ဘောဟောတာနောက်ခံမှာညာဘူးလားအဲ့ဒီကောင်ကငါကြည့်တဲ့ဘက်ကတော့ငါပါရုဇံတော့ဟောတဲ့ဘောရအောင်မြည်ကြည့်တယ်ရောင်းရင်းကကောင်လို့ဆိုပြီးပြန်ကြကောင်ခဏကြီးတန်ဟံတန်ခေရတဲ့ဘောဟာမှာကြားပြီးမဟာကာယကြောပြီးကြီးတဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကိုယူဝရဏိဟောတော်မူအပြည့်စုံတဲ့ပုဂ္ဂိုလ်မှာရလူခံတော်ရဟာမခံတော်ရဟာယမခန္ဓာရရအပေခန္ဓာရရဘယ်လိုကိုမရရဘောရံဘောရံဒါကသံဃာမကြီးကအရေးကြီးမှားတယ်ဆိုတာဒကာရမကဒီစိတ်ကိုကြောက်တာဘယ်မှာဒီရေဒုက္ခကြီးညီရေဒုက္ခကြီးရတယ်ဆိုတော့မောင်မင်းကောင်းတာတော့ဘောရံဘောရံဆိုရှင်လေလားဆိုတော့တဘာကစိတ်ကြီးတဘာကစိတ်ကြီးဝင်လို့ဘောရံမဟုတ်လားဒုက္ခဆက်မပေါ့ဆက်ပါဒီတော့ကာမန္တရာဇီနောက်တော့ကာမန္တရာဇီဒီစုပန်ကျင့်နေတော့ဓမ္မတော့အလွန်ဆိုးရတော့အကျုံမျိုးရှင်ရတော့လို့ပြောတယ်ပရမေကြီးကအော်တော်မူတယ်။သဘောကျ။ဒါပြန်ကျေးဇူးတော်ပြည့်စုံတာပေါ်ကြ။ဒီကံတော်ပြုစာပြုတော်ကိုနောက်ခံတော်ရတဲ့ပုဂ္ဂိုလ်ဟာအကျုံကြောင့်ပြည့်စုံတာလို့မှတ်လို့ရပါဘူး။ဒီကရဘောအောင်းလို့ပြောပြမလွန်ရဘုရားကအကြီးဆုံးသောပြည့်စုံတယ်လို့ဥပရိသနာကပါလို့ဆိုမှာကိုယ်တော်ကိုခေါ်တာဘုရားကအဲ့ဒါကဘုရားသားဟာမြတ်ဘုရားကအာဟုဆုံးတယ်ဆိုတာမောင်မောင်ကြီးကဆုံးရမဆုံးရနဲ့မင်းတို့ပဲရှင်းနေပါဘုရားဗန်းတော့ဘုရားကဘုရားကမောင်မောင်ကြီးကသိဖို့ရမှာမှန်ပါဘုရားနာရတာကိုအနာရအနာရကအနာရနဲ့ကောင်းတာအမေပြောတာကိုယ်ကလူမျိုးစီညာမျိုးစီညမာမျိုးစီဒီလိုခံစားရလို့ဆိုတော့ခံစားရတာကဒကာရမကဒုက္ခပေါ်တာလားဘုရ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 ားဘ
ာတယ်လဲဒုက္ခပါတာသိကြတယ်ဗျာဒါပြင်းဒါကမှဘယ်ရောက်လာလို့အကျဉ်းဟောက်ခံရသိရမယ်ဒီကံမှာရဘူးဘုဒ္ဓံကဒီကံမှာစံပြီးဘုဒ္ဓံဒုတိယကံကရလို့ရှင်းပြီးအစည်းဆုံးတော့ပြည့်စင်လာပဲမှန်ပါသဘောပါကြမလို့ဆိုးတယ်ဆိုတော့ပြည့်ကြအဲ့တော့ဆရာမနဲ့ပြည့်နေဆိုလို့ရှင်ဘုရားဥပါရဒီလိုကိုကျိုးနေရှိတယ်ဘုရားဘုရားညောကြကအာရုံကအာရုံမြေကျဘုရားဒီမှာနှုတ်နဲ့ပြောလိုက်တာနဲ့နော်ဘုရားဓမ္မကဘယ်လိုမှားလဲနှုတ်နဲ့ပြောရမယ်လို့ပြောလိုက်နော်နှုတ်ဆော်တယ်ကြာကိုယ်ဆုံးမပြည့်စုံနေရှိသေးတယ်ဘုရားညမလားနှုတ်ဆော်တယ်ကြာအမှန်ကြီးတယ်လို့ပြောတော့ဆရာဘုရားဓမ္မတို့ဒီမှာပေါ်လာဘုရားကဒီနှုတ်ဆော်လာတယ်ဘယ်သူမှလာကြကြုံလို့မေးတဲ့အခါကျတော့လူတန်းသူမှလာတယ်ဘယ်သူမှလာပါ့လူတန်းကသူကမှလာရတယ်ဆိုတာတော့ကြာအဲ့ဒါအမှားလို့ဘုရားကလည်းဒီနောက်နောက်ခံတာသူတန်းတဲ့ပုဂ္ဂိုလ်များဘာဖြစ်တင်လာလဲအကြီးဆုံးကဖြစ်တင်လာလို့သူကမှလို့အဲ့ဒါကခင်ဗျားတို့လုံးမကျတာနဲ့မယုံကြမယ်ဆိုတဲ့ဒကာဓမ္မကိုမှားလိုက်ပါတယ်။ဒါငြိမ်းခြင်းလို့သိကြမှာကမှန်။ဘယ်လိုဖတ်ကြ။ငြိမ်းခြင်းလို့သိကြမှာဆိုတာဒီဘဝဒီဒီနောက်ခံတော်ရတဲ့ရေကြောခြင်းပြန်လဲ။ဒါနဲ့ဒီနည်းနဲ့အင်းနောင်းနဲ့ငြိမ်းခြင်းကိုပေါ်လာ။မှန်ပါလား။မှန်ပါလား။ငြိမ်းခြင်းသူပြရားကသိကြမှာဟုတ်မလား။မှန်ပါလား။ဒီလိုသိကြမှာလည်းတရားရှင်တွေတာမီးတွေနဲ့ဆိုတော့ဘာဖြစ်လာလဲ။ဒါဒုက္ခနာကြောက်ဒုက္ခခန္ဓာရောကမူရာသဘောကျဒုက္ခနာကြောက်ဒုက္ခခန္ဓာရောကမူရာမူရာသဘောကျဒုက္ခနာကြောက်ရတာဘာဖြစ်လဲဒါကဒုက္ခဆိုတာကဒုက္ခဒီဒုက္ခကြောက်နေတာကျောင်းမှာသဘောကျဒုက္ခဒီဒုက္ခကဘာလို့များမှအပြည့်အစုံပြောရလာလို့ဘုန်းဆိုတော့ဒုက္ခဒီဒုက္ခကြောက်နေခင်ဗျားတို့ကသွားပါမှန်ပါရမ်းလားဘာလို့ပါတော့လဲခင်ဗျားတို့ခန္ဓာကဘာဖြစ်တာအဲဒီလိုခန္ဓာကဒုက္ခဒုက္ခဖြစ်ပြန်တော့ဒီကသူ့မှာပွင့်လာလို့ပါလို့ဒုက္ခဒီဒုက္ခပွင့်လို့ဆိုတော့ဒါကရဏတို့ကိုယ်ကလည်းဒုက္ခဖြစ်တယ်ကိုယ်ကလည်းဘဝကိုပွင့်ပြီးလာကြလို့ရှိရင်လည်းမျိုးဘုံနဲ့ဒီလိုလာအောင်ပါမှန်ပါသဘောပါဒါမှခန္ဓာရတာဖြစ်ကိုယ်ရဲ့ဒုက္ခဖြစ်တာဒီဘဝမှာရတဲ့ဒုက္ခသစ္စာတွေဆိုတာပေါ်လာတယ်။ဒါကတော့အများတို့အဖြစ်ဆိုးကြီးကိုမလောင်လာနဲ့နှုတ်မဆော့ပါနဲ့လို့သူပြန်လို့ဥမှုတွေကိုသတိပေးလို့ပြောတယ်မပြောဘူး။ကျမ်းလား။ဒါကအကျဉ်းသာခေါင်းခေါင်းဝါနဲ့ပြောတယ်ဖြစ်ဖြစ်ဒီခန္ဓာရရင်နောက်ခန္ဓာရရအလုပ်ကမလုပ်ပါနဲ့ပြော။ဒီခန္ဓာစပ်ပြီးပြီးတော့နောက်ခံလာရတယ်လို့ပြန်မလို့ကြာတာတော့ကွာလို့အရှင်မင်းကတော့ဟောခံလာပြေးခွင့်မရှိဆိုတော့ဒကာရမကိုယ်ဟာအရက်ဆိုင်ဆံနဲ့တူကြတယ်နော်မှန်ပါကိုယ်ဟာဒီကနောက်ရင်ကျင်းကျင်းထောင်းကားဒီသားဒီဦးဒီဦးဒီမြင့်ကမခေါ်လို့တဲ့သဘောနဲ့ငါကြာမဲစီပြီးနှုတ်တင်ညာဆောက်နေကြမယ်ရှင်ဘုရားမကြိုက်ကြတော့အရုပ်ကိုတိုင်မကြဆိုပြီးသိဆောင်းရမ်းနေကြတယ်တဲတူမှန်ပါဘူးဘုရားကဆောင်းရတာကပ်ပြီးတော့အေးရတဲ့တူဘူးလို့ဒီလိုကိုကြားမရဘူးဘယ်ကြက်ကြလဲဒီကိစ္စကဒီလိုမှာငါမကောင်းတဲ့စကားပြောပါဘူးတဲ့ဒီခေါင်းကငါပြောတဲ့ဘုရားချင်းဒီကမှဆင်းပြေပြီးဟုတ်ကမှာရမှာသူကြားလို့လည်းလည်းတဲ့ပုဂ္ဂိုလ်များချင်းငါပြောလို့လည်းမူတွေလည်းမခေတာကံတော်လည်းကံတယ်ဆိုဆန်းမအရေးကားတယ်ဆိုတော့ဆိုတော့ကျင်းကအဲ့ဒါမာရီကပုဂ္ဂိုလ်များကကျင်းကျင်းရှိသေးလို့ရှင်းနေပါလေသဘောကျမကောင်းရှင်ကျင်းကလားဆိုတာသဘောကျအများနဲ့မိစ္ဆာပြာလို့မရသေးပါဘူးမိစ္ဆာဆိုတာမြဲတာပြာလို့ကပြောပြရတာနော်မိငန်းထုတ်အဲ့ဒါမိစ္ဆာပြာလို့မရသေးတဲ့ကြအကုန်ပြင်လို့ရတာကြီးကမလားမင်းဘာလို့လဲ။ငါလာဒီလဲဆိုတာကောင်းကောင်းလို့ပါ။မှန်ပါ။မြတ်စွာဘုရားကောင်းတဲ့လောကမှာတော့ဘုရားလို့
ခဘူးဖြစ်လို့ရှင်လဲတော့ဒုက္ခကဘူးဒီကမှာဒုက္ခဖြစ်တာကိုဉာဏ်ကြည့်ပြီးကြတာဒီဒုက္ခကလဲရပါဘူးဆိုတော့သူမြတ်တယ်ရှင်ရှင်ဝိသမနခဏမလာဘူးဘာလို့လဲလို့လဲမလားမလို့လဲလာတာလဲပြန်ရတာသာမေဘုရားညာကြဘုရားဟောတာဆိုတော့ဘုရားရှင်ကိုယ်တော်မြတ်ကမဟုတ်ဘူးသင်္ကန်းမျိုးရှင်ဘုရားကုသိုလ်ကနေညာနဲ့မဟုတ်ဘူးသင်္ကန်းပေးနေဘူးယခုကလာကြီးကအိမ်နာစေသုံးသိရှိယခုရလာတဲ့ကံတော်ကြီးမှာအိုမှုကမရှိနာမှုရှိပြေမှုရှိသဘောကျနော်ယခုကံတော်ကြီးမှာဘယ်နှခုဘယ်နည်းလက်ရှိဖြစ်နေတာလဲနာတိကျတော့တခါကျဘယ်လိုလဲမလားမဟုတ်ပါဘူးခန္ဓာကိုယ်လက်ရှိမှာမင်းလာလားမဟုတ်ပါဘူးအဲ့ဒီအောနာကိုယ်လက်ရှိပုဂ္ဂိုလ်ကဒကာရမကိုနောက်ခံတာရပါလို့ဆိုနောက်ခံတာကလည်းဘယ်မျိုးစားတာလဲအောနာကိုယ်လဲလားတခါကျနောက်ခံတာကဘာလဲလားအော်ဘာလဲဆိုသူရှင်းဆိုတာဘုရားပြောတာမှန်တယ်အဲ့ဒီကျင်းကအိုးစားအနာကြီးရတယ်အကျိုးကြီးရတယ်သစ္စာမှဒါလိမ္မာကရမောက်ဘုရားကလည်းစဉ်းစားမှာသစ္စာဘယ်လိုစဉ်းစားသိလားအခုအိုးကြီးရမှာနောက်အိုးကိုစမ်းပြီးကြလာရတယ်ပဲအခုနာကြီးရတယ်ဆိုတော့နောက်မှာရတယ်ပြီကြလားဆက်လို့ဆက်နေတယ်ဆိုအရက်ကအခုအစဉ်ခံလာရှိလာတာကဘာသာရမ်းလဲမဟုတ်ဘူးဆရာကလည်းဆိုတော့အာမိမိမှာပြတ်တယ်သူပြန်ရှားတော့ဘာလို့လဲဆရာကလည်းပြန်မလားဒါရုပ်အနာကဘာလို့ပြောတာလဲဒီကောင်းတာပဲဘယ်လိုကြဒါလေးကလည်းဉာဏ်ဓမ္မကိုဉာဏ်လိုက်တာတော့အမားတွေကသိကြတယ်နော်ကိုယ်မိုက်တာကိုမသိတာဆိုဆုံးအောင်ဆိုးနေမှာမဟုတ်ဘူးလားဒါကဘုရားမှာတော့မှာတော့ဒီမှန်ကိုယ်ကဆန်းဆန်းနဲ့ကိုယ်ကျန်နေပြီမက်ခံတာမရတဲ့အလုပ်ကိုမက်ခံတာစူတောင်းတဲ့အလုပ်ကိုပြန်မလုပ်ကြတော့ကြဆိုတဲ့အိုးကအခုအကြီးဆုံးကပြည့်စုံတာငါဘုရားကိုမြတ်တာရယ်ကမြတ်တာရယ်ဆိုတဲ့အိုးကအင်းကဥစ္စာမှာကိုကိုပေါ်လို့ရှင်းတော့ပါပြောအခုကပြည့်စုံတာမှန်နေလားမှန်ပါဘူးဒါကဘုရားတော်ကမရိပြလိုက်ပါတယ်ဒါကမှဘူးယခုဒုက္ခမှာကပြရပါဘူးဆိုတော်မူတာပြင်းပြင်းထန်ထန်ဒုက္ခမြင်ပြီးတောင်းဆန်းမှာမှန်ပါဘူးတခါကျလားဒုက္ခမျိုးစုံကုန်ပြရပါဘူးဆိုလို့ရှိရင်ဒီဘုရားမောင်းနိဗ္ဗာန်မရဘူးနော်ဒုက္ခလည်းရနိဗ္ဗာန်လည်းရနမောတေရှင်ရှင်ဒီဘုရားကသစ္စာမရှိသောကြောင့်ဒီဝခန္ဓာကြီးမှာအိုနာတိဆိုတဲ့သစ္စာသုံးမျိုးရှိတယ်။ဟုတ်ပါဘူး။ဒုက္ခသစ္စာသုံးမျိုး။ဟုတ်ပါဘူး။အဲ့ဒါမင်းမြတ်ရဲ့တော့တော့နောက်ကရရတာလေးကြီးတောင်းတော့အိုနာတိပဲပြန်ရ။မှန်ပါဘူး။မရဘူးလား။ရှင်းလား။ဒါကြောင့်ဒီဝသုံးမျိုးဖြစ်တဲ့ဒုက္ခသစ္စာလည်းမမြင်။နောက်ကတော့သုံးမျိုးဖြစ်တဲ့ဒုက္ခသစ္စာကိုတောင်းတယ်။မှန်ပါဘူး။ဒါကိုသိမှန်းမှန်းတော့လည်းမေးတော့ဟောင်းလား။သူဘောကံတွေကြီးဖြည့်ထားပြီးမမြင်မလို့ဘာကြောင့်သူဘောကံတွေကြီးဖြည့်ထားပြီးကာလဓမ္မတွေကတခြားသောဆိုင်မှာရောင်းတဲ့အောက်ကမျိုးကြီးသူ့တောင်းပါဘူးခင်ဗျာတောင်းရတာတောင်းရတာဒါကအောက်ကရောင်းတဲ့ဘောကတကယ်ဆင်းနေတာနဲ့ပြစ်ပြစ်ထောက်ကြတာကိုသူသိကြတာတကယ်လို့တော့မှဆရာမဒုက္ခကြတာဘူးမဆိုးရဘူးလားဒါကရောင်းပြီးတော့ကြောက်ကြမဆင်းရကြာဒီရလေးရည်လည်းလေးလေးကြီးသူ့ထားတာပါဒီစိတ်ကြီးစိတ်ကြီးဒီရလေးအမနာမဘယ်ကိစ္စဆွေးရဆွေးကလမ်းလိုက်ရှင်ရတာပဲသူကလည်းဦးကမရဘူးပြဒါကြီးလို့ရှင်တို့ဘာကိစ္စကြောင့်လို့လမ်းကောင်းကြောင့်လို့ပို့ပြီးတော့မှမသိတော့ဘာမှအိုးဒီကအိမ်မှာဒီဒုက္ခဒေသမသိတော့နောက်ကွာသူတိုင်းလို့အိုးမှာဒီဒုက္ခဒေသကြီးကိုခဏဆွေးလို့နဲ့ကောင်းတယ်သိတယ်ဆွေးနေတာကောင်းကြတာပါမကောတာသူ့ကြီးကြောင်းနေတာနော်ဘာလဲမဖြစ်ပေါ်ရတာအဲ့လောက်ကြည့်ရမယ်ရှင်မိုက်တယ်ဆိုတော့မောင်မင်းကလားဘုရားကစကားရှင်းရကြကြားလို့ဟုတ်ခင်ဘုရားကဘုရားနာကြီးက
တာဒါသစ္စာသစ္စာအဲ့ဒါငါပြည်တာကဝိညာဉ်ဝိညာဉ်ဆိုတာလင်းညာရမ်းမဟုတ်အဲ့ဒါဒီလိုကမိုက်မိုက်ကြရိစ္ဆာရှိနေလို့ကိုတော့မဟုတ်ဘူးမိုက်ကပြန်မိုက်ကြတာဆိုတော့ဘာလဲဒီလိုကမိုက်ကြရိစ္ဆာရှိနေလို့မိုက်ကမရေတာဆိုတော့ဒီဆိုရဲသိမလားဒါကမိုက်ကြရာဝိဇာရှိသောနာရာသင်္ခါရသိမလားမိုက်ကြရရှိသောနာရာအဲ့ဒါနာရာသင်္ခါရဖြစ်ပြဝိညာဏဆိုတော့နောက်ကံလာရမလားဘုရားကအဲ့ဒါကြောင့်ဘုန်းကြီးတရားဓမ္မတွေနှုတ်မဆော့ပါနဲ့ရှားမရှိပါနဲ့ဆိုတဲ့တရားကိုခင်ဗျားကမကြောက်ရွံ့လို့ကိုကန့်ကြတာပါဘုရားကိုကျွန်တော်ဘောပါလားဘုရားကနော်ဒါမျိုးလူကြီးနဲ့လူကြီးတွေကလူကြီးတွေရှင်းရတယ်နောက်ကံလာရမလားပါတော့ဒီကြီးဆုံးဘယ်နဲ့ကြင်ကြီးဆုံးပြရပါလဲ။အိုးဒုက္ခသစ္စာကြီးကိုဒုက္ခကလွတ်ခါလွတ်နေလို့ဒီဒုက္ခဖြစ်ခြင်းပြန်ရ။ဒီလိုဒုက္ခခံလာပြီလေစိတ်စိတ်ချင်းနဲ့ချလိုက်ပါရဲ့။ဒီဒုက္ခကြီးကိုလည်းပို့ပြီးတော့ဆက်ပြီးသားကိုယ်ကံကြီးစီးကြီးတခါတည်းပြတ်မသွားဘူးလား။အမတန်မဆိုးဘူးလား။ပြင်းရလား။ဩဒါဖြင့်ဒီမိုက်ကြီးလုံးလုံးလာလို့ဘုန်းကြီးများကပြောပြချင်လိုက်ကြ။ဒီတော့ဒီတော့ခန္ဓာကြီးများကအိုနာဒီပါတ္တဆိုဒီတော့ဒါကတစ်ခါမှမမြင်ဘူးလို့ပြောတယ်။နောက်ရှိသားလိုက်ကြတော့ခန္ဓာရမဟုတ်ရှိသားလိုက်ကြတော့အိုနာကိုပါမှာပါ။အဲ့ဒါကတည်းကအဲ့ဒီဘုရားကတည်းကလာလို့မလို့မမြင်တာကတစ်ခါကမ်းတယ်။ဘယ်ကမ်းပါ။နောက်ရှိနိုင်ငံလာရတဲ့ကံလာရကမြင်လာတာကဘုရားကဖြစ်သွားတယ်မနာကြပါမနာကြနော်မနာကြဒုက္ခအဲ့လိုလို့ရှင်းတာမနာဟုတ်ကြလားဟုတ်ပါဘူးဒီသားကတော့မဟုတ်ဘူးနော်ဒါပြေတော့တော့ဒီကံလာကိုဥပ္ပယနေရမေးရပြီဆိုဒီဘဝသစ္စာလည်းမသိဘူးအဝိဇ္ဇာမနာကြရတာမှဒုက္ခသစ္စာလည်းမသိဘူးဥပ္ပယနေရမနာဘူးအဝိဇ္ဇာဆိုတာဒီမျက်စိကံခေါ်လဲတာလို့မင်းကပြောလိုက်မနာသဘောကျလားမရှိကံခေါ်လာတဲ့အနာရခန္ဓာမှန်မရဘူးလားဒီကောင်ကသိကြလားအဲ့ဒါကြောင့်ဓမ္မတွေဒီနေ့ပြောနေတယ်လို့ကျင်းလုံးကြီးပြောနေတယ်ဒါပြန်ပြီးရဲ့လုံကြီးကပြောပါတော့ဗျာဒီလုံကြီးကပြောတာကနောက်ကနေရတဲ့လုံကြီးကပြောတော့ဒီကောင်ကဒီကနေ့ပန်းမှမကောင်းဘယ်လိုဆိုကြပါမလဲနောက်ကံမရတော့လို့ပြီးသေးတာရှင်ပြားကြီးရေဒနာရှင်ရှင်းမြင်ပါလို့ဆိုတော့ရှင်မန်းအန်ခဏရနဲ့60နှစ်ရှိမောင်းနေကျော်မှန်ပါတယ်ဘာကြဆရာညာတော်ဥစ္စမာရမာတော့ကမာသစ္စာဝိရိယကညာအဟုဝကရာဝမာကံနုပ္ပါရမီဒီဖန်းခဏရ60ရှင်ရဒီပါလို့တော့ပဲကိုယ်တော်မှန်ပါနောက်ကံမရတော့ဒီလိုများပြေစားမှန်ပါဘုရားမဟာသတိညာရသာသဝိပါဒနာရှိကြဒါပဲလားဇာဝိပါဒနာရှိကြသဘောကျညာခန္ဓာကိုယ်ကတော့ဝိပါဒနာရှိကြမာနနာဘက်ကနင်းတော့ဇာဝိကမေရှိပါဘူးအပူတွေကြောင့်မေ့မနေနဲ့သဘောကျညာဘုရားမဟာရောအရှင်မဘုရားတော့မဟုတ်ဘူး။မဟုတ်ပါဘူး။ကိုယ်ကြံကျင်ကိုယ်ဆောင်မြေရာမဟုတ်ပါဘူးပါဠိက။ဇာတော့ဝိရမာရှိကြမာမာကကသာသိစ္စသမိစ္စကြမေရောပေါ့စားပြီးမနေလိုက်ပါနဲ့။ကဲဘယ်တော့မှသစ္စာမနောဒေဂံဥစ္စာကာလကျော်ဝိပိဿာရဏော။ဩငါပညာရေးကိုရေးလို့ခဲ့တယ်ကြောမာကမာတော့လားလို့နှလုံးမသာဘူးမျိုးပြာရင်ရှိကြတယ်မာဟုဝကမရှိကြဘူးသူရမကြမှာမင်းကြတယ်ညကွာကိုစမ်းနန္ဒရံဒီကောင်းနေညကွာမာဟုလားမာပါသဘောကျလားဘယ်နှစ်ယောက်ဘယ်ယောက်များကိုရမကြင်ကိုရမကြီးဥပဒနာရှိကြမဲ့နေနေဒီကောင်းမှုကြမှာနှလုံးမသာတဲ့မျိုးပြာရင်ကျဲနေနေလို့ကိုယ်တော်ကြီးကလည်းမှားပါလို့လေတဲ့မျိုးတဲ့ဆိုင်ကြတော့
်နေ့ကတော့ပြောစီကပေါ်လာတယ်ဆိုတော့မှားဒီပြင်းနဲ့ဘုံလေးငါးဆိုဒီကံကြီးတော့ငါးဆိုပါတယ်ဒီကံကြီးဒီစိတ်ချုပ်ပြီးဒီစိတ်ပေါ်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 မှနောက်ဆုံးကျမှသေးတာကိုဘယ်လိုစိတ်ကလဲတခါတော့မျိုးကောင်းတဲ့ပုဂ္ဂိုလ်ကြတော့သင်မကြည့်ကြမှာမဟုတ်ဘူးမြင်တဲ့အရက်ကမရေဥရရေရင်းဒီရက်ကသဘောကျဟဲ့ငလုံးသာရမလားမသာရဘူးသိရတော့ဒီကျမှာပြန်ထောက်ကြမှာပြန်စိတ်ကကနင်းတယ်ဆိုကြမှာရဒါကတော့စိတ်ကနစိတ်ကစနေတယ်မရေကောင်းတဲ့ပုဂ္ဂိုလ်မရေရောမရေရင်းမရေမင်းညာတို့အခုပြေကလားမောပြေပါဘောက်ပြာမှာပြေမယ်လေနှစ်ဘောလမ်းကျင်းတာတယ်ဒကာကလည်းအင်းကြီးရဲ့ဆောက်တော့ဒီနေ့သုံးလေးငါးဆောက်ဟုတ်ကြမှာသဘောကျပြစ်ကတင်ရကိုဆောက်မှာပြေဆောက်ကြည့်ပါမဂ္ဂနာမရင်းကြည့်ရပြစ်ကတော့ရေကားမှာလည်းပြင်ရေရောရေမျိုးရောရေမျိုးမြင်ရတော့ရေသုံးတို့အဲဒီကြောက်ကြရည်သူများလားသေးကလားသေကလားဘာကြောင့်လဲဘယ်ရှင်ကမြင်ရဆိုတော့ပြဏ္ဏကရယမြင်ရဒါပြန်မကလေးကမြင်ရဘယ်လိုဆိုကြလဲဒါမြင်ရပြီဆိုတော့မှာဥပဒနာမရှိကြတဲ့သတ္တကသဘောကျလားဥပဒနာမရှိကြတဲ့သတ္တကဥပ္ပယေဟောက်ပြောသူဒုက္ခကမြင်နေတယ်မြင်မလားမြင်ပါမြန်မာပြည်ကလည်းဒီကိစ္စနဲ့ရှင်ရတယ်။မြန်မာပြည်ကမြန်မာမသာရပါလား။ငန်းငန်းမသာ။မြန်မာပြည်ကဒါကြောင့်ဒီလိုခါကဝိပဿနာရှိကြတဲ့အချိန်မှန်ဆောင်းဆောင်းများနဲ့၉၀ချိန်မှာ။မြန်မာပြည်ကဝိပဿနာရှိပါကဝိပဿနာရှိပါမြန်မာကာယသမီးရှိပါရေးပါရေးလို့မနေပါနဲ့။မင်းကြီးကဒီနည်းဝိပဿနာရှိဖို့ရေးပါမင်းကြီး။ဘုရားကတော့ဝိသုဏ္ဏေကလာပါလိမ့်မယ်။သာသေချာပြောနေတဲ့ကိုယ်တော်မှာပြည့်တဲ့ကတော့မြေကောင်းဘုရားရှင်မြေကြီးရဲ့မြေမင်းညာတို့နန်းခွင့်နဲ့ကြီးတို့မြင်ရပါပါဘုရားပြည့်တာဘောဘုရားတောင်းကြီးဖြတ်ကြီးကြီးရောင်းကြီးတို့မြင်ရသဘောကျလူပြည့်သားဘုရားရှင်နဲ့အမိဝန်းကြီးဝန်းအမိဝန်းကြီးကိုလမ်းမှာသဘောကျအဲ့တော့ဘုရားမှာကိုသေးမှကိုလုတ်ခါရတယ်ကိုသွားမယ်လမ်းကြည့်ကြည့်တာလားမသေးခင်ကကြည့်တာလားမသေးခင်ကကြည့်တာပြင်းပြင်းရသေးလားလို့မေးကြည့်ပါဆိုတော့ခင်ဗျာဆိုတော့ခင်ဗျာနာတော်ဓမ္မမြင်ကြလားအဲ့တော့ခင်ဗျားတို့ပန်းများကပြောတာကိုလေယောက်ျားတွေကမလုံးတော့ကိုရင်းဟာဥပဒနာရှိဖို့ရေးရောက်ကြရတာပြောတာကလည်းမိန်းမတွေကယုံမင်းနဲ့လောက်ကြည့်စကားတွေနော်ကိုယ်ရောပါလို့ရမှာကြီးသိရမလားကျွန်တော်ပြောရတာလည်းရှင်ဒီကားကဒီနေ့ဒီလိုစမ်းအဲ့ဒါလည်းမယုံဘူးဟုတ်ကဲ့ငါကပြောရတာလည်းရှင်ဗတိကာတိမီးနေဘာလို့ငါကကြားရောက်ကြရတဲ့ကားလည်းမယုံဘူးတောက်သေးတာဟုတ်ဘူးတော့သိရင်ကြားကြားဆိုတော့ရိုးရကူနာမျိုးလို့ကိုယ်ကပြောတာကဘာသိတာမရှိပါဘူးသဘောကျဘုရားရဲ့အရာကပြန်ဘာသာတော်ကိုရေးလာလို့ဆိုတော့ဥပဒနာဖြစ်တဲ့ရေးသဘောကျဤတော့ဖြစ်တဲ့ရေးဆိုတော့ဒီကံကြီးကြတာကပြောတဲ့ပုဂ္ဂိုလ်ကလည်းငြိမ်းငြိမ်းဉာဏ်ကြီးရနေဉာဏ်လာတော့ဩကိုယ်ကတော့မတတ်နိုင်ဘူးကိုယ်ကလည်းဒုက္ခရောက်တော့မယ်ဘုရားပြောတဲ့ဘာသာပုဂ္ဂိုလ်ကလည်းကိုယ်ရေးကဆိုရင်းနေတော့ဒီကံကြီးကြတာငြိမ်းငြိမ်းဉာဏ်ကြီးရနေဉာဏ်တို့ပြီးပြီဖြောက်ဖြောက်မြင်ရတာဆိုတော့မနောရာဒိဋ္ဌာမြင်လားသိရမလားသိပါဘူးအစုများသိမှားရပါဘူးသိနေမှားရတယ်ရုပ်ရှင်ကိုယ်ချင်းနဲ့ပါဘူးဘက်ကတော့ဖွင့်ပြောတယ်ဆိုတော့ပြောနေတဲ့ပုဂ္ဂိုလ်ကဒီလိုပြောရတယ်ဒီလိုမပြောနိုင်တော့ဘက်ကတော့ပြောခြင်းကမရတော့မျိုးရည်တွေကတခါတော့နှစ်ဖက်စလုံးကြိုးရစီကြတယ်သဘောပြရတယ်ဘုရားကျောင်းနေပြီဘောကြရတာအကျဉ်းဆုံးတရားဆန်းဆင်းတဲ့ကိုယ်တဲ့ဇာတာဘုက္ခုမာမာရတာဘုက္ခုမာဟုတ်တဲ့မြေစစ်သားကြီးများတို့ဇာရဥပဒနာရှိတာကွာမာမာရတာမင်းတို့တာယသမီးရှိသွားရင်းလို့ရေးကြည့်ကြည့်မမြင်ရကွာမို့နေနဲ့ပြန်လာပြန်လာသစ္စာမင်းတို့သူတို့ဇာရကြမှာ
ဝါပရမရောပေါ်လာတဲ့အခါကျတော့မှဒီလိုမှဆိုတော့ဆောင်းမကြီးကလာအောင်လို့ဆိုတော့မှမလားဘူးလားဝိသုဒ္ဓါရင်တော့ငါတို့ကိုကိုကျိုးတော့လေဟဲ့အဲဒီရှားမှအော်ရွေးတော့ငင်းရွေးတော့ငင်းမဖြစ်စေနဲ့ဒီလိုတော့အော်နိုင်တယ်နော်ဒီလိုတော့ငင်းငင်းကြီးနေကြတယ်ဘာကြောက်ကြောက်ကောင်းလဲဆိုတော့ပေါ်လာအကျိုးမောင်းလို့ပါတော့ဒါဗုဒ္ဓဘာသာနှခေါမပြောတဲ့ဆရာကြီးကပြောလို့ရတဲ့စကားမှားလို့ရတဲ့စကားဘယ်စမ်းတော့ပေါ်လာရောက်သေးတယ်ဆိုတာသိချာသိကြပါလားခင်ဗျားတို့ဒီလိုမလာဘူးလို့ကပြေတော့တော့ဝမ်းပါတယ်မှန်ပါဘူးဒါကိုမစ်ဆရာရှိလို့မဟုတ်ပါဘူးလူရဟာမှာသူ့လို့ပြောတာကမှန်ပါဘူးတပည့်ကျခင်ဗျားတို့သာဓုကဘဏ္ဍာကံပဲရှိနေလို့ဟုတ်လားရှိနေပါတော့ဒုက္ကမောဘဏ္ဍာကံဖြစ်တာပဲဒီလိုတဘောဓမ္မစာဖြစ်နေဟုတ်ဘူးလားမှန်ပါဘဘောဓမ္မစာဆိုတော့ကြောက်ပါကြောက်ပါဘုရားဘာသာဒီကိစ္စနဲ့မနေရလို့အဲဒါကလည်းမရှိရဘာမှဖြစ်စမ်းမရှိရရှိရပါမရှိဘယ်မှာလို့ဖြစ်ရလဲဘယ်မှာကျော်မလို့ဒီမှာလည်းလာနိုင်ရဲ့မလာနိုင်တော့ဘုရားကမှားကြမလားမှန်ပါသစ္စာနဲ့သေခံပြီးပထမဆုံးပေါ်လာမှဟုတ်လားဝိသုဒ္ဓါရင်ကအောနာရောဖြင့်တစ်စက်လုံးနေကြတာကိုကြည့်ရင်လောလောဆယ်နေပါတော့လို့အောနေရခြင်းနဲ့ဝါမြုံပြီးနေရင်ကြာရင်လည်းမှားတာမှန်ပါဘုရားမှန်ပါလားဒါလုံးရကြတာနဲ့ဒကာဓမ္မဒကာအရေးကြီးလို့ပြောနေတယ်မှတ်ပါအကုန်လုံးလည်းဒီလိုပါဘူး6,900ပြင်ပါတယ်ဒီကကတော့မသိလိုက်ထောက်ခံရကိုယ်ကကျင်ပါလား။ဒါနဲ့ဒါရမမဟုတ်သူဒါရကတွေအခုသူ့လိုက်တဲ့အခါကြရမှာခရမာတော်မူတယ်သူ့လိုက်တဲ့အခါကြရမှာကိုဆုံးမဘေးရကောင်းနေမှာသူ့လိုက်တဲ့အခါသူ့ကြော်ရဲ့ဒီလိုပါလေထောက်ခံရကိုယ်ကကျင်ပါလား။ပြန်မလား။ဒါကြောင့်ဗာမဏေရောလာတော့ကြီးတော်ကြီးလား။ဒါပြန်ခင်ဗျားတို့ခရပါမာတော်ဆိုတဲ့အကွက်ကလေးတော့သိလား။ဒါလို့ကဘုရားကသိရကွာ။ပြန်လာပြန်လာအင်းမှာရောအကြည့်ရတာကဓမ္မကိုကျေကျေနပ်နပ်သဘောကျသစ္စာမရှိရဲ့နေတဲ့မရှိရဲ့နေတဲ့ခါကျလို့ရှင်ဘယ်ဘဝမှာရောဆက်တဲ့ခါကာလဝါဘရမရောတော်တဲ့ခါကာလ၌ဝိပရိသာရင်းတော့အောင်လာခြင်းကိုကျိုးနေတော့အပန်းတော်ရတာဒီကောင်မြင်လို့တော့မေ့ကြည့်နေမကြဘူးနဲ့တဲ့အဲ့ဒီကျမှာဘာလို့ကြောက်ကြတာလဲဘုရားအရာဉာဏ်ပြိုးတဲ့ဘုရားကြီးသုမာကံကျင့်သွားတော့အနာကံကဘုရားအနိတာရီအကြီးဆုံးထောက်ခံရ900ကျင်းဆုံးရပြီဘုရားကထောက်ခံရ900ကျင်းမပြောဘူးဘုရားကဘုရားထောက်ခံရ900ကျင်းပြောဒါကြောင့်တဏှာရေကအကြီးဆုံးသောရေလားကျောင်းကဘာမှကျောင်းကဆိုရတော့ဒီကျောင်းကပါတော့ဒီကောင်ကပါတော့ဒါပေါ်လို့ကကျန်ဘာဖြစ်ကံနေတာပါလို့ဆောင်ဖြစ်ကသိကြဘာလို့ကျန်ဘာဖြစ်ကသိကြလို့ပြောတယ်ဒကာဓမ္မကနော်မာဓမ္မတော့ကဆိုတော့မမေ့နဲ့ကပြောတာသိကြမမေ့နဲ့ဘာလို့ကျန်ဒိဋ္ဌာမဒိဋ္ဌာဝိပရိသာရင်းတော့ဒိဋ္ဌာဒီကံမိခါကာလမှာဝိပရိသာရင်းတော့ငါကိုရင်းနေတော့လို့မလုံးမလာဘူးကြည့်ကြရင်မာဟုတ်ကမဖြစ်ကြဘူးလေ။သဘောကျ။ရာမလို့ခင်ဗျားတို့ကားလမ်းတဲနေလူမျိုးတွေမကင်နိုင်ရှိတဲ့စေရင်းလေးကြောက်သေးပြီးခြေလေးတွေကတော့ခြေလေးဘယ်ကြောင့်လဲငါဒီခေါ်ပြီးတော့ခြေချင်းခုံလေးငါဆက်ကြတော့ခဏပြရလေ။သဘောကျ။ခဏပြနေတဲ့နေကဒီနေ့တော့ဇာတော်ရင်ဇာတော်မှာသွားဖြစ်။ခြေချင်းခုံလေးကြောက်ဖြစ်ဒီလိုလာပြန်မှာကိုယ်ရရားလောက်ဖြစ်တာ။ကိုမြင်တော့ဒီမှာတက်ဖြစ်တာပဲ။ပြောမလား။ပြောပါ။ဒီမှာကြာ။ဒီမှာဘယ်လိုတရားဆွေးရတာဆိုတာပေါ်လာ။ဒါပေမဲ့ကိုယ်ကဘယ်လိုဟောနေတာလဲမင်းဆိုတော့ဇာတာကျင်းတဲ့ဝိပဿနာရှိတဲ့မရှိတဲ့ပုဂ္ဂိုလ်ကအရင်ကြီးရှိကြအောင်လို့မင်းတို့ဇာရောအာကိုရာရှိနော်။ဟုတ်လား။မင်းတို့တက်ခံတော့အာကိုရာဟုတ်ရှိကြတာကဘယ်လိုလဲကြာ။ပြောပါ။သဘောပါကြာ။ကျင်းရအောင်ဒါကြောင့်ဒကာဓမ္မကိုဓမ္မရဲ့နေကျင်ရလဲဘာလို့ကြံသေးတော့မေးတော့မပြောတော့ပါဘူးကြာအချိန်နဲ့ကြံတာပါဘာမှမဟုတ်နေရတာကမေးပြီးဆိုပြည့်တော့ဘာညာမှာလဲမေးတော့ဘယ်နဲ့ကြံအချိန်နဲ့ကြံတော့ပါလေဆိုတော့
ဒီခေတ်မျိုးကဆင်းကိုစောင်းမှာမထုတ်ပါနဲ့လာရတဲ့မျိုးရှိပါရဲ့ကဘာရောမလုပ်ပါဘူးဒီခေတ်မျိုးကိုဥပါဒနာရှိပါတော့ဘယ်တော့မှလည်းမရှိဘူးခန္ဓာကိုယ်ဉာဏ်နဲ့ဒီဉာဏ်လေးမှန်ပါမှတ်ပါဘူးမှန်ပါအဲဒီအခုရှိတဲ့ခေတ်မျိုးကြာတယ်ကြာတယ်ကတော့သာဝေဒကနှုတ်ဝင်မှဆိုလို့ရှိရင်ပြန်ခလာလေးကျန်တော့မှန်ပါဘုရားမှာဒါကြမ်းလားဘုရားကလည်းပြောလို့ရှိရင်ဒီနေနေလာမလားမလားဘုရားဒီကိစ္စကြီးကောင်းနေနေမလားဘုရားဘုရားလာတော့ဗရိယပြင်တဲ့ဗရိယနဲ့ကြောင်းတဲ့ရရှိသေးတယ်ဘုရားအူကံလုံးတက်ကြရောသဘောပါကြဒါမျိုးကအူကံတဲတဲ့နေရာဆိုတာကိုရှင်းတာဘုရားဒီမှာရှင်မလဲဘူးနော်လောကကောင်းတာဆိုတာဘုရားတိုက်ကြံရပါလားခရီးတို့ကကျင့်ဝင်ခန်းခေါင်းများကိုးစံပြင်လောက်ပါလို့တိုက်ကြံတာလားမှန်ပါဘူးမြေကြက်ကြတာအဲ့ဒါကြောင့်ဘုန်းကြီးဘာဝနာလူကြီးကိုရှင်းပြောလိုက်တာဆိုတော့မနုဿကအော်ဒီစိတ်ကကြောက်မှာဆိုလို့ဒီလိုကိုတော့တိုက်ကြံတာကိုဆိုတာဆိုတော့သိအောင်လို့အကျိုးပြောမပြောနိုင်ဘူးတပည့်ကဘုရားကိစ္စကြီးကတော့ပြလိုက်တာဒီမှာသလိဆံတော်ကြားမှာဒီနေ့ဇာနာ6ဆံကြောက်ကောင်းပြင်နေပြီဆံကြောက်ကောင်းပြင်ဆံဇာနာဥပ္ပိမူရောပြောပြင်ပြေဆုံးတော့သလိဆံတော်ကြားမှာခေါင်းကြောက်ကမရှိဘူးလို့ဖြစ်ဘူးလူတွေကသဘောကျဒီနေ့ကလူမျိုးဘောကောင်းကြောက်ကလည်းကြားတယ်ဇာနာကပြင်းတဲ့ဇာနာ6ဆံကြောက်ကောင်းကြောက်ကတော့ရောက်ကူမျိုးတွေကြားတယ်ဇာကတော့ဆောင်းကြတာမရရောက်နေတယ်အမှန်တော့ဒီကြီးကဆောင်းကြည့်ဘူးကွာဒေဝိယကတော့ကွာအချားလည်းကြည့်သေးလားပေါ်ကြဒါကဘေးမှာနင်းနေတဲ့ပုဆောင်းအောင်ဆောင်းကြည့်တာသိပြီမကြည့်ရဘူးလားဒါကြောင့်ဒီဆောင်းဆောင်းရကိုယ်ကျင်းနဲ့နှစ်ချိန်ကဘာလို့ခိုင်းတာလဲတန်းကုန်ပါဘယ်တော့လေးကမားပါရွေးရမှာဆိုတော့ရွက်ကောင်းတာရှိမလဲမောင်နေဟမ်ဒီနေ့တော့365ရက်နဲ့ကြောက်ဦးမော့ဟမ်ရွက်နေပြီလေမှားလိုက်ကြတော့6960ကျင်းဆိုတော့ကိုစမ်းမောင်ဝိပဿနာရှိပါဝိပဿနာရှိပါဝိပဿနာရှိပါလို့ဗရမကြီးကအပေါက်ပြန်ဥစ္စာတော့ကြွကြွကြလာလို့ရှင်းတော့ပါဒီမှာတော့သိပြီဆိုရင်ဟောဒီကကခန္ဓာစိတ်နဲ့နိဗ္ဗာန်ရောက်ပါဘဝလာပြီ။မှန်ပါဘူး။ရှင်းမလား။သဘောပါကြပြီ။အဲ့ဒါကြောင့်ဆရာကောင်းနဲ့လည်းပြည့်ပြန်တယ်။အော်တော်ရေးပြပါလားဆိုတာလေဒီနေ့အမှန်ပေါ်လာပြန်နဲ့။ဆရာရေးပြပါလားဆိုတာပေါ်လေလား။ဘယ်လောက်ရေးပြပါဘူး။ဘောဘတန်တန်နဲ့အင်းငယ်ပါသေးတယ်လားမလားဒီနေ့။အလားတူချုပ်တော့လို့ဆိုတဲ့စင်ကြီးကောမှန်ပါဘူး။မြင်မကားတော့ဆိုတဲ့စင်ကြီးကောမှန်ပါဘူး။မလားဒီနေ့ဘယ်လောက်နေကောင်းတာရှိုံပဲ။သဘောပါလား။မအားကြဘူး။ဒီမအားတာဘာမအားတာတော့လို့မျိုးကိုလို့တော့မအားတော့ဒီကားတော့ကျန်ကျန်မနေ့ကတော့ဆရာကပြောတဲ့စကားကြီးမအားဘူးလို့ပြောမအားတော့ဆိုရင်မတင်နိုင်ဘူးလားတင်နိုင်ကလားမေး။သဘောကျ။မအားတော့ကျန်ပါ။ဒီမှာလည်းဆိုတော့အတိတ်ရောက်တော့မနေ့ကကြားလို့ရှင်ကျွန်တော်ကတော့မရဘူး။မအားဘူးလို့ပြောသေးတယ်ဆိုတော့ဒီပဲဒီဃာရမကိုကိုယ်ကမမကနာတဲ့အတိတ်ပဲရောက်မရောက်မှန်ပါဘူး။တော့ကဒီကိုယ်ကမမကနာတဲ့ပုဂ္ဂိုလ်ဟာသူကအန္တရာယ်ကြီးဈေးပြမှုကိုဆိုတဲ့စကားကလကားပြောမှန်ပါဘူး။ဘယ်တော့မှမနေ့ကလည်းလောကလို့ဆိုရမှာလေ။ဘာလို့လဲ။ကိုယ်ကမကနာတဲ့ပုဂ္ဂိုလ်ပြောမလားဒါတော့ဒါရင်ဒါရမလို့ဒါကြောလာကြောင်းနဲ့နေတဲ့ခါကျတော့ဥပရိပန္နာကပါဠိနဲ့မှာသာနာဘုရားလာတယ်လို့မှတ်ပါနော်ဒါရမလို့ပြန်ကြရတော့မယ်အတူစီးဆုံးပါတယ်တော့ဒီကနာဆောက်ပြီးတော့အဲ့ဒါအတူစီးဆုံးဒါသာနာဘုရားလာရှင်းလားအဲ့ဒါလာမဂ္ဂမာရမှာဆိုတော့လို့ဘုရားကအချိန်မှန်1990အချိန်ပါခိုင်းတယ်ဘာလို့မောက္ခမဒုက္ခသစ္စာဒကာရမမလာအောင်လုပ်ခိုင်းတာဆိုတာကသိကြပါဘူး။ဒါကြောင့်ဆက်ကြပါစို့တဲ့ဒီဒီပုဂ္ဂိုလ်ပဲဆက်ကြပါဘူးဒကာရမတို့မလို့ပါဘူးဆက်ကြနိုင်တယ်ဒီပုံမှာမှတ်ရအောင်။မလို့ပါဘူးဥပ္ပေ၅ပါးခါရာပါဘုံကိုဒီဆက်ကြပါလိမ့်မယ်ဆိုတာ
ေသာဟောဒီရှင်သာရိပုတ္တရာနဲ့ဒီဆုံးတာတဲ့ဒိဋ္ဌိကောင်ပါရာဇဒီဒိဋ္ဌိကောင်ပါသူတို့ညညနေရပါမွန်တော်ကြီးသံဃာ့ပြည်ဒီကာလဖြစ်ပြအဆုံးဖြစ်တဲ့နိဗ္ဗာန်ကိုသွားပြီးတော့အေးချမ်းသာအာရုံပြုနေကြအောင်လို့ဟေးဆိုပြီးတော့ညီတော်နောင်တော်ကသွားကြသာဓုရာဟုဒီကံမှာဒီဆုံးမှာဖြစ်တဲ့ရှိတာပဲဒါကြောင့်ဒီဖြစ်တဲ့ဆုံးတဲ့နိဗ္ဗာန်ကိုသူကျူးပြီးအချိန်ကားလာနေလိုက်သဘောကျလားဒီကံဆန္ဒနိဗ္ဗာန်ကိုအချိန်ကားကမြင်တယ်အဲနိဗ္ဗာန်ကိုအာရုံပြုနေတယ်အဲ့ဒါဘုရားကမာတော်ဝင်ကြတယ်လို့မှတ်ပါဒီပြေကဆုံးပြီးဒီကံကဆုံးဆုံးတဲ့ဒီကိုညာဆောက်ထားနေတာအကြာကြီးဆောက်ထားနေလို့ရှိရင်ဒါဘုရားကမာတော်ဝင်ကြတယ်အဲ့ဒီညီတော်နောင်တော်ကဘုရားကမာတော်ဝင်ကြနေတယ်ဆန္ဒကြီးဆုံးဆုံးသံဃာတို့ဒီကဲတို့ဘုရားမဘဝင်စားမှာတပြီးတော့ဒီဒီအောက်မှာသံဃာဆိုတဲ့ယန္တရားရှိတယ်မမဘူးကြောက်ကွာသင်္သာရိပုတ္တရာပြောလိုက်အဲ့တော့မောဟနဲ့ကွာပြီးမေးရပြီဆိုပြီးသူတို့ဘုရားမဘဝင်စားပြီးဖြားပြီးတော့မှဆိုဆုံးဒီမှာမေးသွားတယ်မှန်လို့ပါအဲ့ဒီဒီမှာသံဃာဆိုတဲ့ယန္တကဒကာရမတော့မမဘူးရှင်နေတော့ရှင်သာရိပုတ္တရာနဲ့ရှင်သာနာနှစ်ပါးပါပြီရှင်သာနာဘယ်နဲ့နေတော့ကွာမင်းဝေငါရှိတူသလားတော့မဟုတ်သက်သာပြန်မရလားမပြောနဲ့ဗျာရှိတူတယ်သက်သာလုံးကုန်ရဘူးဘယ်သမားအမြင်လို့ပြောဝေငါသက်သာတဲ့ရှင်ကုန်ပါလို့မင်းမင်းမင်းပြောပါတယ်မသက်သာဘူးပြောတယ်ကြီးတယ်သက်သာတယ်သာသာတယ်မသက်သာတယ်နဲ့ဘာမှမလုပ်ပါတော့အဲ့တော့ကဘုရားကကိုယ်လည်းရင်ကိုယ်တိုင်းနဲ့ကြီးပြီးတော့ပြေမယ်လို့စကူးကြာသဘောကျဘုလိုတော်ကတောင်းနေပြီ။အဲ့ဒီရှင်သာရိပုတ္တရာဟာသံဃာဒီလိုမလုပ်ပါနဲ့ကွာ။ဘယ်မဟုတ်ကြောက်ကြမင်း။ဘုမာပြည့်စုံလို့မရှိလို့ပြည့်နေတာကွာဒီသိင်းကြီးပေါ်ပိုင်းငါကပြည့်စုံမယ်ကွာ။သဘောကျ။ဒါဆိုတော့ကမပြည့်စုံလို့ရှိရင်ငါကြောက်ဘူး။ဟုတ်ကဲ့ပြည့်စုံပါမယ်ကွာသဘောကျလားကျပါဘာများလို့ဆိုရင်ရောနေတဲ့ဘုံတော့ဇာတိကံမျိုးလိုခဲ့တော့သူ့ဘုဟုကိုအကြောက်ကိုလိုခဲ့တော့လေနားလို့ပြည့်ပါမယ်ကွာဒီလိုတော့မကြံစီပါနဲ့ပစံတော့မကြံရင်တော့လည်းကြမ်းနော်သူကနာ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 ဘုံမြင်တယ်လို့မဟုတ်ဘူးဒကာဓမ္မတို့ဆန္ဒကတတိတော်ကသူဒါနဲ့လည်းရင်းနေတယ်ဆိုတော့ရှင်ရဘူးတော့နန္ဒတံဂရုမမီမဲ့သံဃာကိုခံနေပြီဒီလိုဒီရန်ကဖြစ်ပြီးတော့ဒီနေ့နန္ဒတံဂရုမမီမဲ့သံဃာမို့သံဃာရန်ဖြစ်နေလို့တတိယကခံနေပြီဒီမယ်လို့ပြောတာပါဆိုတော့ကိုယ်ဆောင်မှာသူလုထားတယ်လို့မသိဘူးပြောမှာလားဒါကိုဒီကရမဘာသူသာလို့ဒီနေ့ဆိုရတာဒီရန်ကဖြစ်နေလို့ဒီနာကသံဃာမျိုးတင်တော့သံဃာရဲ့နာမလေးကိုမနေတော့ဘူးဆိုတော့ဒီကံကဖြစ်ပြီလို့သူစိတ်ထဲမှာအသိရှိဒါကြောင့်အရှင်ဘုရားတို့ဒီလိုမဟုတ်ပါနဲ့ဆင်းရဲကြတယ်ဒီကနောင်တံဂရိတွေမနေတဲ့သံဃာဆိုတဲ့ရန်ဖြစ်နေလို့ပုဂ္ဂိုလ်ကိုဒါနဲ့လူတွေသိမယ်လို့ပြောတာပါဗျာလို့အသိရင်းချက်သူပြန်သဘောကျရှာပုဂ္ဂိုလ်ဒီကရခံကြီးရရှာပါရန်ကဖြစ်ပြီလို့ဒါဖြင့်သင်္ခါရိပုတ္တရာကဩသံဃာရံသာဖြစ်သည်လို့အမှန်တင်တော့ပြင်နေရေးသားကဒီကောင်းမှုနဲ့လို့ပြောတာပဲဒါတော့ရံသာဖြစ်မဖြစ်စရဲစရဲတရားနဲ့မင်းကပြီးပါဘူးတရားဓမ္မကဘာနဲ့မင်းကပြီးတရားနဲ့မင်းကပြီးရတာဖြစ်ပြီးကြလာနေတော့အာရုံတရားတွေမှတ်ပါသေးစာမင်းရတာဆောက်ခံရသေးပါဟုတ်ကဲ့ပါလေကဖြစ်နေတာသေချာယူစားဒီကလာမှာသူကိုယ်ပြီးရောရမ်းတာဖြစ်နေတယ်လို့လေဧကံဆုံးတဲ့ရဲ့ရှားလို့ဆိုရဲခြင်းတတ်မှာပဲဆိုရတနာကမ္မနာရေးပြီးတော့သူပြပါရောဟုတ်တာကျန်တော်ဘုရားကလည်းကောင်းရှင်ကောင်းဝေးနဲ့အသာဒီကောင်းကွာငါတရားကိုမေးကြပါရဲ့ကွာဟုတ်ဒီကမေးတာဘာလို့မေးရဲ့မေးရတော့ဒီသင်္ခါရမျိုးဖြူလို့ပါတယ်။ဒကာဓမ္မတို့ပဏိယပုဂ္ဂိုလ်တွေဆိုကြမှာ။ပဏိယပုဂ္ဂိုလ်ပုဂ္ဂိုလ်။ဒ
ာမင်းရပုဂ္ဂိုလ်တော့ပါဘူးလေအချင်းချင်းပြည့်လို့ရချင်းချင်းနာမရိတ်တွေမနေတဲ့ပုဂ္ဂိုလ်လူသိတဲ့ချင်းကစားမှာဟုတ်လားသူချင်းလေနာမရိတ်တွေနေတဲ့ပုဂ္ဂိုလ်မဟုတ်ဘူးလို့သူယူဘူးလားဘာကြောင့်ဟောတာလဲလူပါမလဲရှင်မကြီးပုဂ္ဂိုလ်ကသူလျှောက်တယ်အဲ့တော့ရှင်တော်ပုဂ္ဂိုလ်ကသူ့မြင်တယ်လို့မြင်နေတယ်ဆိုတာကိုသိအောင်ငါတရားနဲ့စမ်းမှာပဲဆိုပြီးတရားနဲ့မေးဘုရားဓမ္မဒီကောင်နေနေဘုရားဟောနေတယ်ကောက်ခံတော့ပါကွာငါငါတရားဥပဒေမေးရကြီးကွာသိမနေပါဘူး။အိုမေးမေးပါဘုရားသိပါ့မယ်။ဘုရားကရိုးခြင်းနဲ့ဘုရားကအလုပ်လုပ်တဲ့ပုဂ္ဂိုလ်လားမလုပ်သေးတဲ့ပုဂ္ဂိုလ်လားဆိုတာသိမှတ်ပြီ။ရုပ်ပြီးတာပုဂ္ဂိုလ်ဘုရားကရိုးရတဲ့ပုဂ္ဂိုလ်ဟုတ်ဘူး။မဟုတ်ဘူးလားပုဂ္ဂိုလ်ဖြစ်တော့ဘာတော့ဗျာမေးရကြီးဆိုပြီးဘယ်လိုနုနာကမျက်လုံးစိတ်ကလေးရှိတယ်တဲ့မြင်စိတ်ကလေးပေါ့လေပေါ်သွားဦးရတယ်ကွာပြည့်တယ်ဆိုမြင်တဲ့စိတ်ကလေးပေါ်လိုက်တယ်အဲမြင်တဲ့စိတ်ကလေးကတော့ဒကာဓမ္မကမြင်ရင်ကလေးမပါရင်လည်းမြင်မှာမြင်ပါဘူးမျက်လုံးရုပ်ပေါ်မှာမျက်လုံးစိတ်ပေါ်ရတာကူပြီးတော့မြင်တဲ့အခါကျတော့ဗာမြင်လုံးလေးတော့အချင်းမြင်ဒါကြမ်းသက္ခုဝိညာဏသက္ခုဉာဏတတ်ပြီဇမေဆိုပြီးကတော့ငင်းသက်ကူမင်းမင်းရဲ့လုံးလေးမင်းရဲ့လုံးရုပ်ကလေးတွေကိုမရှိနေတယ်မမနာမှာကြောင်းတိုက်ဆိုင်နေတာမြင်သိတွေရှိတယ်မြင်ရုပ်တွေတော့ရှိပါလားအဲမင်းလုံးမြင်ရုပ်တွေကမင်းနေကြတဲ့ဆိုလို့ချင်းဘယ်နဲ့မတ်ကောင်မောင်းတာလို့ဆွဲသေးသလားမြို့လားဧကမနာဝိရောဓိကမရတာအဲ့ဒီမြင်ရုပ်ကလေးကမတ်ကောင်မောင်းတာလို့ခဏမှနာသိရှိနေဆွဲသေးသလားလို့ရတယ်။ကြောင်ကြီးရောပြောသေးသလား။ဒါကြောင့်ပြောမေးပါ။ကြောင်ကြီးရောမပြောပါနဲ့ကြာလို့။အဲမတ်ကိုဆရာကနာနော်။မတ်ဆရာကနာနော်။မတ်ဆရာဆရာဖြစ်ပြီ။ခင်ဗျားတို့မာလာလို့ပါမြပါဠိနှလုံးပေါ်မြန်မာလိုသုံးကြတယ်။မြေကြီးကတော့မတ်ကိုငါအားလို့ဆိုမတ်ကိုငါအားနောက်ကြာလို့ဆွဲသေးသလား။ဘယ်လိုမေးပါလဲ။အဲမြေကြီးကငါမြင်တယ်ဆိုတာလေးပဲမေးပါလေ။မြင်သေးသလားကွာ။ကျောင်းကလေးကမတ်ကောင်ကငါ့ဥစ္စာကိုမင်းဆွဲသေးသလားဟုတ်ပြီကျောင်းကလေးကမတ်ကောင်ကငါ့ဥစ္စာကိုဆွဲသေးသလားလို့မေးတယ်ရှင်သာရိပုတ္တရာဒါကြောင့်မေးတယ်ဒါပြိတာတရားမင်းကလေးကတော့မတ်ကောင်ကငါ့ဥစ္စာကိုရေးတယ်မဆွဲတော့ဆိုတော့ဒီဖြစ်တဲ့မြင်သေးကြတာနေတဲ့ပဲသနာမန္တရကြီးကသိမနေဘူးလားဒါကမဆွဲပါဘူးဆိုတော့ဥပဒနာရှိပြီးကဒီကနာရှိလို့မဆွဲတာပေါ့မှန်ပါကံကြာပါလေဒီကလေးကမကောင်းအောင်ဆရာလည်းမပြောဘူး။ကျန်ကလေးကမကောင်းအောင်ဆရာလည်းမပြောဘူးဆိုတော့နေသမအောင်ကွာ။ဘယ်လိုကမင်းမဆွဲတာရော။မဆွဲတော့ဘူးပြောခံပါဦး။ဆိုတော့ဒီကြီးကလေးရတာကွာ။ဒီလိုပြေးလိုက်တဲ့ချိန်ညာလိုက်ကြရတယ်ကွာ။ဒီထုတ်တာဖြစ်တာလေးပဲတပည့်ကညာလိုက်။ဒါကငါကငါအောင်ဆံပြောပါဒီကနေ့ဆက်ရတဲ့ဆိုင်ထုတ်ဆောင်ပြမယ်ဉာဏ်နဲ့ပဲ။ဒါကမှဝါနေတဲ့။ဒီလိုကလေးကြည့်လိုက်ကြမှာလေ။ဉာဏ်ထုတ်ကျင်လာတာထုတ်တာထုတ်တာနဲ့။ခန္ဓာကပြင်းနေ။ဒါနဲ့ဘုရားခန္ဓာကပြင်းနေ။သူကြားလို့လည်းတော့ပါ။ကြားလို့ကလေးဆိုလည်းကြားလို့ကလည်းမဟုတ်ပါဘူး။ကြားရတယ်ပြီးတော့ထုတ်တာမပြတ်တာပဲဉာဏ်နဲ့။ဘုရားတော်ရတယ်နဲ့။ကုံသာရပြတ်တာအခါပဲနဲ့။သဘောကျလား။ဟောသူ့မောလာပြီးလိုက်ကြတာဘယ်လိုဉာဏ်ရတာလဲ။ကုန်လာတတ်ကြပြီမြင်နေလားလို့ဆိုတော့သူကအမြင်ကမှန်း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 ပါဘုရားဓမ္မကသာမအမြင်ပါတယ်မှန်းအမြင်မှန်းပါလားဒီလိုကံပေါ်တော့ပြောရလို့ကျင်ကုန်လာတတ်တာလားဒါကြီးလေးဒါမှမရှိတော့ဩအမြင်အမြင်မှန်းနေပါတော့လားလို့ဒါကြောင့်ဘုရားဓမ္မကမနေ့ကတရားနဲ့ဆောတော်ကြီးစံစားလိုက်တော့သူဒီကိုမနက်ပြက်ကြရဲမြင်စေကြပြီစံခိုက်တို့ပေါ့ရာဒါတို့ဘာနဲ့ကိုမနက်ပြက်ကြရဲမြင်တယ်ဆိုရင်ကိုမနက်ပြက်ကြရဲမြင်လာလေဒါကမြင်သေးဘူးမြင်မလားမြင်ပါမြင်မလားမြင်ပါဒါဖြင့်နံပါတ်ကလောက်ကိုဒီနေ့ကပန်းလိုက်တဲ့ပုဂ္ဂိုလ်ပြောစမ်းပါလို့ရောဘာလို့များဓမ္မမနက်ပြေးရောက်ပြီးတော့ဟောဥပက္ခဏာဉာဏ်ရှိတယ်ကွသဘောကျကြပါလားဘယ်ဉာဏ်ရှိတယ်ဘာလို့ဒီမနက်ပြေးရအပင်ကြီးကဘယ်မှာပြေးရအောင်
်ဘုရားတော်ကတရားနဲ့ဆက်နေပြီနော်မင်းငမုံပြောလာပါအောင်ဆိုတော့ဒီတော့မြင်ကလေးကြိုက်ကြတယ်ကုမ္မမပြတ်တာနေလားတော့ဆုတ်ကြည့်လိုက်ကြည့်လိုက်ရပါကြရကုန်နာနဲ့ပြတာကုသိုလ်ချင်းကြည့်ရကြအောင်ဘုရားမြန်မာရဲ့ဘုရားဆိုတော့ဒီမရိကူတွေရင်းနေသိဆောင်သရုပ်ဝိဇ္ဇာကကွာကျမလားကျင်ကမဝိဇ္ဇာကျမလို့ဆိုတော့ဓမ္မကိုသိကြရတာကျမလို့ကျမတော့မမဘလို့ကျင်ပြီးနေတယ်ဆိုတော့ဘာရဟန္တာမမလို့ကျင်ပြီးနေတယ်ငါရောက်ဟုတ်တော့သူစိတ်စိတ်ကဘယ်လိုကျင်းနေလဲနာရယ်နာရယ်ဒီဒီရတာကကျဲ့နေပြီငါရယ်ကမှလေးကျင်ကရောက်ပြီဆိုတော့သူစိတ်ကခံလိုက်တယ်မလေးကျင်ပို့ပြီးပြီကျမလားအဲ့ဒါနာလေးကလာနေတာဆိုတော့ရှင်ရိပုတ္တရာဩဒီကောင်ကုံတော်ပြက်ကလာမြင်နေတာရယ်ကုံပြက်မရှိတာကိုရှင်ရပါလားကုံတော်ပြက်ကလာမြင်နေနော်ဒီရင်ရှင်ရိပုတ္တရာကအဲသူကတော့ဒါနဲ့လောလောဆည်ဒီကာလနောက်တစ်ခါမရသေးဘူးမနေတဲ့ဆန္ဒကိုသင်ပြမှတ်ပါလို့သူကငါကတော့ပုံနေတာလားမှန်ပါဘူးမှန်ပါဘူးမှန်ပါဘူးအဲ့ဒါကိုမြန်မာပြောကြတော့ကျွန်တော်တို့ကတရားနဲ့ရှင်းမှသိမယ်ဆိုတော့တရားနဲ့ပြောလိုက်တော့ဒကာဓမ္မတို့မိဘမြင်လာတာသင်္ခါရမြင်နေတာဟုတ်ကြလားမိဘမြင်လာတာမိဘမြင်နေတာမိဘမြင်နေတာဘယ်ကဒကာဓမ္မမိဘမြင်လာမှုပြီးတော့ရန်လာတယ်ဘာသာတော်ကောင်ရောဘာသာတော်ကောင်ကောင်ရောအောင်ဖြစ်ပြရဒါသေးသေးကြောက်ရမှမှာဓမ္မကိုကျောင်းကဒါကကုံတော်ပြက်ကမြင်နဲ့သူစိတ်ထဲမှာတော့ရှင်သန္တာကရန်ကဖြစ်ခြင်းလားသဘောကျဒါကဒီနောက်ကလေးကိုမြင်နဲ့သန္တာမို့တပည့်ကလည်းလည်းဘဲကောင်းနေပြီပြေးလိုက်မယ်လို့ပြောတာပါဆရာဆိုတော့မပြောရကြည့်အလုတ်ကအောက်ရောက်အပြောရအလုတ်ကဒါကဒါကလည်းသူဒီကောင်းတာလို့ရှိရင်သူဒီကောင်းတာပြီးတော့ငါဘာဟုတ်ဘူးဟုတ်ကဲ့သဘောကျရငါရဲ့ရှိနေငါစမှာချက်ဟောကြဘူးအဲဒီမှာလာလားလက်ဆောင်မဇ္ဂကရည်သာဝိရိကလာနေတော့ဘိက္ခုရဓမ္မကသူရှိသေးအမေကင်းလိုက်မယ်လို့ဆိုတော့ယူဖို့မကြက်ပါဘူးကျန်ပါသူရှိသေးဒါကြောင့်ကျန်ရယူရတယ်မောင်မောင်ရထားတဲ့ခန္ဓာကြီးတွေနဲ့ယူပက္ခဏာပါပါရလားလို့မေးရင်မင်းတို့ပြောအာယူပက္ခဏာပါပါလို့ရှင်ပြောမောင်မောင်ရကသိရပြီလေယူပက္ခဏာပါလိုက်လို့ပြောကြတယ်သိရပြီဆိုလို့ရှိရင်ဝိညာဉ်နဲ့ခန္ဓာကစိတ်ကောမောင်မောင်မှာရှိရလားမေးရင်ရှိပါလားစိတ်ကလနာပဲလို့ဆက်လိုက်ပါစိတ်ကဝေဒနာတွေဒဂရမရသိတဲ့တိုင်းတဲ့စိတ်ကသိနေပါတဲ့ဒဂရမရသိတဲ့တိုင်းလူပြက်နေတာပဲမှန်ပါဒါပြန်ဝေဒနာကံကလည်းရှိကြရတာမင်းတို့ကလည်းရှိကြတယ်ဟင်ဝေဒနာကံကဒီစိတ်ပေါ်မှာဘာသာကြခြင်းနဲ့ရောက်နေဘူးလားမှန်ပါရောက်နေတော့ဝိညာဉ်ကံကဒီကလူငါပေါ်မှာဝေဒနာကံကဒီကအနာကဆက်ရောက်ပြီးတဲ့ကာလနေတော့အန္တရာယ်ကျမှာသေမောင်ကစိတ်ကြီးဘူးရလူနာရရောက်နေပြီကိုသံလားမှန်ပါဝေမာဝေမက္ခဏကဝေမဖြစ်နေဟိုဘောက်ဒီဘောက်နဲ့မလာဘူးလေမှန်ပါဒါကြောင့်ဒီဘက်ကတည်းကသေနေတူတယ်လို့မောင်နဲ့မှတ်လိုက်သမ်းမှန်ပါဝိညာဏကံကအနာပေါက်เสียခန္ဓာရထားတဲ့ပုဂ္ဂိုလ်နဲ့တူပါတယ်မှန်ပါရှင်းမလားဝေမက္ခဏကပေါက်တဲ့အနာနဲ့တူပါတယ်တူပါလေရှင်းမှန်ပါဒီဘက်ကနာရကနဲ့ဒီပါလေသိရင်နဲ့ဒီကဲဆိုတာလည်းရှင်းတယ်သိရင်ဒီကမြန်မာရှိနေဆိုတာသိကြပြီးတော့ရှင်းနေတော့ဝိညာဉ်နဲ့ခန္ဓာဆိုတဲ့စိတ်ကလူနာပါဘူးဒီဒီနာကလည်းလူနာပြရပါလိမ့်မယ်ဆိုတော့ဒီစိတ်ပေါ်မှာဝေဒနာနဲ့လာကိန်းမှန်ပါစိတ်ပေါ်မှာဝေဒနာလာကိန်းတော့ဒါကဓမ္မရရှိတဲ့အတိုင်းအင်းအင်္ဂရကင်းလို့ပြေးချင်းပါမလားမေးမောင်နှမနဲ့ဖြေပါမရှင်းနိုင်ဘူးဆိုတာသိပြီနော်အဲ့ဒါကြောင့်ဘုရားကမနုဿနာကြီးရဲ့ဆေးရုံနဲ့ဒီပါတယ်ကွာဒီဘက်ကနာကြီးရဲ့ဆေးရုံရုပ်ကြီးရဲ့ဒီဘက်ကနာကြီးရဲ့ဆေးရုံနဲ့ဒီပါတယ်ကွာစိတ်ကဒီအနာပုတ်ဆရာဆေးရုံနဲ့ဒီပါတယ်သဘောကျစိတ်ကဘာနဲ့ဒီပါလဲအနာပုတ်ဆရာဆေးရုံနဲ့ဒီကစိတ်ကဝေဒနာနဲ့ကင်းလို့နေကောင်းရလားနေရောင်းတော့ဝိညာဉ်ခန္ဓာကြီးကအနာကစိတ်ပေါ်မှာမပေါက်ဘူး။ဒါကြောင့်လူနာပေါ်အနာရောက်ပြီ။ဝ
ုမူသဘောပါ။ဟုတ်ပါပါ။ဒါနေတော့ဖြင့်သိညာရတဲ့တရားတွေမှာလေအမှတ်ကမှားလိုက်တဲ့ဖြစ်ချင်းသိညာကသိညာကမှားလိုက်တဲ့ဖြစ်ချင်းဟိုကလည်းသာပဲတရားလည်းသမီးပဲယုံနာနေလို့သာသမီးလို့နေတော့တာပေါ့လေ။မှန်ပါပါ။သဘောသမီးတွေလည်းနေတော့ယုံနာတွေကထောက်ပြန်ပြေးပြီးတော့ခြားကြတော့တော့နိုင်သိညာရည်ဥသောအသာဖြင့်အမာရီရောတဲ့ဓမ္မတို့အမြမားတစ်ခုကြောင့်မကျင့်တဲ့အစာနာမသိတဲ့နဲ့သင်ညာကမကျင့်တဲ့အစာနာမသိအောင်လှုပ်ပြီးကြလာနေတာသင်္ခေခန္ဓာကလှုပ်တာရှင်းတယ်အဲ့ဒါကြီးသင်္ခေခန္ဓာဟောသားရိယာသမီးပဲလို့ဆိုပြောရှောင်းပတ်နေဘူးလားမှန်ပါဘူးမှန်တယ်ဆိုတော့သမီးတွေကအောက်ကြံလိုက်ကြည့်လိုက်အင်ကြောက်ရရလိုက်ဆိုတော့ဝေဒနာကရောက်ရမလားမှန်ပါဘူးအဲသင်ညာမှာမှရောက်ဝေဒနာရောက်တယ်ရှင်တော့လောကအဲ့တော့တဏှာရဲ့ခန္ဓာဆိုတဲ့စေနာရဲ့ကိုယ်တိတ်တွန်းဒီတိတ်တွန်းသဘောစားပါရီစားပါလို့ကိုယ်တိတ်တွန်းမသိနိုင်ကြရဲစားမိတော့ဝေနာတွေကကြီးကြီးလာလာတော့မှန်ပါရှင်းလားဒါကြောင့်ဒီဘက်ကမှလည်းဆေးကြီးနဲ့တူတယ်မှန်ပါဝိညာဉ်ရဲ့ခန္ဓာကအနာဘောက်ပြားဆေးကြီးနဲ့တူတယ်ဝိညာဉ်ခန္ဓာကငဏ်ငင်းလေးတဲ့အနာနဲ့တူတယ်မှန်ပါရင်းကြရဝိညာဉ်ကမှန်မှပြည့်ပြီးကြတာနေတဲ့အတွက်ဒကာရမတို့ဒီကားလဲဆိုချင်းရှင်တဲ့မွေရွာကြောက်ကြာနာကြာတဲ့ဘောနဲ့ကြည့်တယ်။သဘောပါ။မွေရွာပေါက်ကြာအမားကြာတဲ့ဘောနဲ့မကြည့်ဘူးလား။အဲ့တော့ကံတော်ရကံတော်ကြီးလူသူတရားကလည်းမသိတဲ့အစာတွေကြီးမစားမိဘူး။စားမိဘူး။အဲ့ကံတော်ရကံတော်ကမသိတဲ့အစာစားမိတော့ဒီဝေမာတွေကြီးကဒီဝေမာဘယ်တော့အန္တရာယ်ကင်းလို့မလဲ။ဒါပြန်ရောက်ရမှာဒီရှေးရုံရဲ့အနာပေါက်ကြာကြီးရဲ့အနာရဲ့အနာပေါက်ကြောက်ရဲ့မသိတဲ့အစာရဲ့ဒီနာကိုဖုံးနေတာမှန်ပါဗျာ။ဒါတော့မာရောက်ရောက်ဒီနာကိုမဖုံးဘူး။မှန်ပါဗျာ။ဒီနာမှာဖြင့်ကျလို့ဆန်းတာလိမ့်မယ်လို့ခန္ဓာရှိတဲ့ပုဂ္ဂိုလ်သွားခြင်းနဲ့နေရာသွားပါတဲ့။ဆန်းတာတော့မပါပါဘူး။မှန်ပါဗျာ။ခန္ဓာရှိတဲ့ပုဂ္ဂိုလ်သွားခြင်းနဲ့နေရာသွားပါ။မှန်ပါဗျာ။ဒါကြောင့်လည်းဆိုတော့သိရင်ကလည်းအရှင်းတဲ့နော်။မှန်ပါဗျာ။အနာပေါက်ဆရာဆွဲကအနာကနာရောင်းရှင်မကျင့်တော့ကြာကျင့်တော့တရားဓမ္မတွေသိတဲ့တိုင်းနဲ့ဒါပြင်ဒီကမ္မငါးပါးကြီးကြားလို့ရှင်တရားဓမ္မတို့ရောက်ရာဌာနမှာဖြစ်တဲ့ဝေဒနာတွေဖြစ်တာကိုခံရတယ်နော်မှန်ပါဒီလိုမျိုးပေါ့နော်မှန်ပါအမှန်ကားရယ်ဒါကြောင့်ဓမ္မနေလို့ကြည့်ရတဲ့ခန္ဓာငါးပါးနဲ့အန္တရာယ်ကမ္မဘုံကိုအိုးမင်းကသိရင်ဒီလိုပါသေးတယ်အနာတောက်ကျဌာနဝိညာဉ်နဲ့ခန္ဓာလည်းပါသေးတယ်အနာကိုယ်ဝိညာဉ်ခံရတော့ပါသေးတယ်။ငာနာမကျင်းအောင်ဆောင်နေသေးတဲ့တင်္ဂလကံရတော့ပါသေးတယ်။အနာကိုယ်ကျောင်းဖြစ်တဲ့ဝိညာဉ်ခံရတော့ပါလို့သေးတယ်ဆိုတော့ဒီမှာရရင်ဒီရောက်လို့ဒါတော့သမ်းပါပါမယ်။ဒီခန္ဓာရင်းနဲ့ဝါသွားနေကြလို့ရှင်ဘယ်နည်းသမ်းပါမယ်ရှင်ညသမ်းပါပါဘာဖြစ်လဲ။ဒါကြောင့်ဒီဟာကဘယ်လိုမျိုးပြောတာ။ခန္ဓာသိနိဗ္ဗာန်၊ခန္ဓာသိနိဗ္ဗာန်ဆိုတာရှင်းပါ့။ခန္ဓာသိနိဗ္ဗာန်ဓမ္မသိင်းရောဘယ်လိုကြောင့်ဘုန်းတော်မေးတဲ့အခါကျတော့ဒီနောက်ဥဆုံးနေတာမောင်နေဘယ်မှာကြရင်ကျေးဇူးမင်္ဂလာနဲ့ပြောပါရပါပါရရှင်းကြတောင်းကြရင်ဘုန်းတော်မကြီးတွေကလည်းဆိုလို့ရှိရင်လူပြောတာလေးလို့ဒီတော်မှာပုဂ္ဂိုလ်များသိရင်ကြည့်ရတာလို့တပည့်ရသေလူမမာကိုသိရတာလို့ရှင်းလားအနာဘောဇာဌာနရောအနာမစိတ်ကြောင့်နေတော့ကျင်းပါပါလို့ဤဟုတ်လားမကျင်းပါစွာတွေကိုကျောင်းမိရပါလို့ဤဆိုတော့ဒီဝိမာရရောက်ရသေးရမယ်ဘုရားဓမ္မကဘယ်နဲ့ဆိုရလဲဒါပြန်သေဖို့စူတောင်းရဘုရားဘုရားစူတောင်းတာဒါကသူနင်းနေရေလေပြောတော့ဒီကဏ္ဍငါးပါးတခုမှမကောင်းတာလို့မောင်မောင်တို့ဒေသနာတွေဈေးချကြရတော့ကိုမြတ်နဲ့ဈေးချ